တချိန်ကြာရင်ကျောင်းတဝဲတစ်ပြဲနဲ့စစ်ဘေးဒဏ်ကိုတင်းရှောင်ရမယ်လို့ဒေသကတူကျောင်းသူတယောက်အနေနဲ့ဖယ်မျော်လေးထားပါမလဲ။တက္ကသိုလ်ကျောင်းပြီးရင်ကျောင်းဆရာမဖြစ်ဖို့သူမငယ်စဉ်ကတည်းကစိတ်ကူးခဲ့တဲ့အိမ်မက်လေးတစ်ခုဖြစ်နေလို့ပါ။ဒါပေမဲ့ဒေသကတူကျောင်းသူမူရိုစီဟာတတိယနေ့တက်နေစဲ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာပဲစစ်သားအာဏာသိမ်းမှုဖြစ်ပေါ်လာခဲ့လို့ကျောင်းတော်ကြီးကိုကြောခိုင်းပြီးစစ်ဘေးရှောင်ဘွားတို့ရောက်ရှိသွားခဲ့ရပါတယ်။အာဏာသိမ်းစစ်ကောင်စီတပ်နဲ့အာဏာရှင်ကိုတော်လာတိုက်ခိုက်နေတဲ့တော်လန်ရင်အားစုတွေကြတိုက်ပွဲတွေတစ်နေ့ထက်တစ်နေ့ပြင်းထန်လာခဲ့တာနဲ့မြ။ကျောင်းဆရာမဖြစ်ချင်တဲ့သူမရဲ့အိမ်မက်ဟာလည်းတစစီအလန်းဝေးလာပါတော့တယ်။ဘူရူစီဟာဒီမော့ဆုံမြို့နယ်ကနေစစ်ဘေးရှောင်ရတဲ့တနိချော်အတွင်းမှာဒုက္ခပေါင်းစုံကိုရင်ဆိုင်ရင်းနေရနေရလောက်ကိုရွှေ့ပြောင်းတိတ်ချောင်နေရပါတယ်။သူရောက်ရှိခဲ့တဲ့ဖေခုံမြို့နယ်ကစစ်ဘေးရှောင်စခန်းတစ်ခုမှာသူဝါသနာပါတဲ့ကျောင်းဆရာမအလုပ်ကိုစေတနာဝန်ထမ်းအဖြစ်ဝေဖန်ပေးနေတာကိုတွေ့ရပါတယ်။စာစီဘေးရှောင်တော့ကျတော့ကိုကအမေလည်းပဲနေတယ်။မကွာဝါသနာကျတော့ကျောင်းပြီးရင်ကျောင်းဆရာမဖြစ်ချင်တာ။အဲ့တော့သူကယောအစင်ဆရာဆရာမလူဒီဆရာမကူနီလာတော့ဖြစ်ချင်လိုက်တာပေါ့နော်။အဲကြောင့်မို့ကိုလည်းဘာမှတပ်ပေမဲ့ရှိတဲ့ပညာလေးပဲသုံးပြီးစာတတ်တင်မယ်ဆိုရဲစိတ်နဲ့ကလေးတွေကိုလည်းလေလွင့်မဖြစ်အောင်ဆိုရဲစိတ်နဲ့ပဲလာစားလာတင်ဖြစ်တာပါ။အဲဒီစစ်ရှောက်စခန်းကအကြောင်းမှာခင်ကြီးအတန်းကနေ6တန်းအထိဖွင့်လှစ်ထားပြီးတော့ကလေးငယ်34ဦးပညာသင်ကြားနေတာပါ။မူရူစီဟာတင်ချဘာသာမင်ချာတတိယနှစ်ဒေးကျောင်းသူတူဖြစ်ပေမဲ့လို့ဆရာမဖြစ်တင်နမ်းမတက်ရသေးတာနဲ့စာတင်တဲ့အတွေ့အကြုံလည်းမရှိတာကြောင့်စာတင်တဲ့အခါမှာအခက်အခဲဖြစ်တယ်လို့သူကဆိုပါတယ်။ဒါပေမဲ့သူတက်ထားတဲ့ပညာနဲ့ကြိုးစားပြီး KG အတန်းနဲ့6တန်းအတန်း2တန်းမှာအင်္ဂလိပ်စာတင်ချနဲ့မြန်မာစာဘာသာရတွေကိုတင်ကြားပေးနေပါတယ်။ခုမှကျောင်းသူတယောက်ပဲရှိသေးနေဆိုဒီကျောင်းသူတယောက်ရှိသေးကျောင်းမို့သူကအဲ့လောက်ကိုကအဲ့လောက်ထိမပေးဆက်နိုင်ပေမဲ့ကိုတက်နေတဲ့လောက်ပေးဆက်တယ်သူတို့အဲ့တော့သူတို့ကဘာအခက်ခဲလဲဘာရှိလဲဆိုကိုကဆရာမအစ်စ်တယောက်မဟုတ်တဲ့ကျောင်းသူတို့လည်းအခက်ခဲရှိတယ်နားမလည်တာလည်းရှိတယ်ပြီးတော့မှဘာရှိလဲဆိုတော့တင်ထောက်ကိုပြည့်စုံမရှိတဲ့အတွက်ကြောင့်စာအုပ်ဥပမာပြောလို့ဆို grade 6အတန်းကြီးနေပြီဖတ်စာအုပ်မရှိတဲ့အတွက်ကြောင့်မအောင်ပင်ပန်းလေခက်ခဲတော့ဗောနော်စစ်ဘေးရှောင်ကျောင်းမှာမူရူစီနဲ့အတူတခြားစေတနာဝန်ထမ်းဆရာမနှစ်ဦးကလည်းပါဝေကူညီတင်ကြားပေးနေပါတယ်အဲ့ဒီဆရာမနှစ်ဦးထဲမှာစစ်အာဏာမသိမ်းခင်အစိုးရကျောင်းမှာကယန်းတိုင်းရဲသားဘာသာစာပေးကိုတင်ချပေးတဲ့ CDN ဆရာမတဦးလည်းပါဝင်ပါတယ်။စစ်ဘေးဒဏ်ကြောင့်ထွက်ပြေးသိမ်းရှောင်နေကြရတဲ့ကလေးငယ်တွေပညာသေးချာခွင့်မဆုံးရှုံးချင်လို့အခုလိုစစ်ရှောင်စခန်းမှာစာတင်ပေးနေတာလို့ CDN ဆရာမကဆိုပါတယ်။မလည်းစစ်ရှောင်တယောက်ပဲဆရာ။စစ်ရှောင်ဘာဝင်ဝေးမှမရှိပေမဲ့ဒီကလေးတို့တော့ပေးစားစီချင်လို့ဆရာဖြစ်စဉ်ကလေးစဉ်အယံတနာဖို့ကောင်းတဲ့ကလေးတို့ဘဝမှာလေနော်။ဘာဖြစ်စေသူတို့ဒီနေ့ပြီးတန်းတန်းတက်ရမယ့်အစား 3-4 နှစ်အောက်ထားရတဲ့မျိုးပေါ့နော်သူတို့ကလည်းအရန်ဆုံရှင်ရတယ်ဆုံရှုံရမကပဲနဲ့စဖတ်တာချင်တဲ့စိတ်တော့မှသူတို့မှခွင့်ရမရှိအမျိုးပေါ့နော်အဲကြောင့်မို့သူတို့နည်းနည်းများဖို့တမလားနည်းနည်းများဖို့တိမလားဆိုတဲ့စိတ်နဲ့အမျိုးအခက်ခဲအများကြီးရှိတဲ့ခြေတွေမှာသူတို့ခေါ်ပြီးတော့မှတင်ချင်တယ်ခေါ်ပြီးတော့မှတည်စီချင်တယ်ပေါ့နော်သူတို့ဆစ်ဆောင်ကြောင်းကို2022ခုနှစ်မေလမှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီး2023ခုနှစ်ဖေဖော်ဝါရီလအထိပညာသင်နည်းတစ်နှစ်တာအဖြစ်တည်ကြားသွားမယ်လို့ဆိုပါရယ်တက္ကသိုလ်ကျောင်းပြီးသေးတဲ့မူရူစီဟာဆက်လျှောက်ရေးနဲ့ပဲဆက်လျှောက်ကလေးတွေပညာသင်ကြားနိုင်ဖို့အတွက်ဆက်ပြီးပေးဆက်သွားမယ်လို့ဆိုပါရယ်ပညာရေးပိုင်းကအရင်လိုအဲကြောင့်အရေးတော်ပုံမများအောက်ခိုက်စီချင်တယ်ဒါမှအစိုးရကျောင်းတက်ဆိုသူတို့တက်အများကြီးအထောက်ကူပို့ဖြစ်တယ်အရင်ပို့ထိရောက်တာကျောင်းလေမျိုးမျိုးရုပ်ပေါ်မှာအတူရောကိုတော့အဆုံးထိတော့ပြီးဆက်သွားမှာပါ